မစ္စတာများအလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ဇူဇူလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာဝင်းတင့်ထွန်းရေးသားထားတယ်အမောင်စားကဗမာပြည်ဆိုတဲ့ဗမာပြည်နိုင်ငံရဲ့လှုပ်ရှားမှုသမိုင်းကျင်စာအုပ်လေးကိုအပိုင်း45အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာနားဖခင်နိုင်ငံရေးထိတ်တိုက်ပွဲများတင်းမာမှုများနဲ့ဗမာပြည်နာဖားဆိုပြီးနာဝတကနေမြေပြောင်းပြီးဖွဲ့စည်းလိုက်တဲ့အခါမှာအတွင်ရေမှု3ဆိုတာပါထွက်ပေါ်လာပါတယ်အတွင်ရေမှု3ဖြစ်လာသူကဒုဗိုလ်ချုပ်ကြီးဝင်းမြင့်ဖြစ်ပါတယ်1998ခုနှစ်ခုနှစ်ဟာဗမာပြည်လွတ်လပ်ရေးရွှေရည်ရွတ်နှစ်ဖြစ်တယ်လို့ပြည်တွင်းစစ်250တိုင်းနဲ့နှစ်လဲဖြစ်ပါတယ်အနေဒီကလွတ်လပ်ရေးရွှေရည်ရွတ်အခမ်းအနားတွေကျင်းပပြီးဥက္ကဋ္ဌအထွေထွေအတွင်ရေမှုမိကုံးတွေထွက်ပေါ်လာပါတယ်ရှိရတဲ့လူတွေနဲ့ကြီးညာစာရန်နဲ့ထွက်ပေါ်လာပါတယ်အနည်းဆုံးကတော့တိုင်းပြည်ရဲ့ဖြစ်ပေါ်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးပြဿနာတွေကိုတွေးဆဆွေးနွေးရင်းနဲ့ဖြေရှင်းစားဖို့လမ်းညွန်ခံဒီမိုကရေစီမဟုတ်ဘဲစစ်မှန်တဲ့ပါတီစုံဒီမိုကရေစီကိုထူထောင်ကြဖို့ဆိုတာတွေကိုတင်ပြထားပါတယ်ဒေါ်ဆန်းစုကြည်ရဲ့မိကွန်းမှာလွတ်လပ်တဲ့နိုင်ငံရဲ့ပြည်သူပြည်သားတွေပြည်ပြည်တတိရှိရှိတာဝန်သိသိနဲ့လှုပ်တင်လှုပ်ထိုက်တာတွေကိုလုံသွားရမှာဖြစ်ပါတယ်လို့ပြောဆိုဖော်ပြသွားခဲ့ပါတယ်ပြည်တွင်းပြည်ပဒီမိုကရေစီအင်အားစုများကလည်းတွေးဆဆွေးနွေးအပြေရှာရေးကိုတိုးမြင့်တောင်းဆိုဖော်ပြခဲ့ကြပါတယ် NLD ဥက္ကဋ္ဌဦးအောင်ရွှေက98ခုနှစ်ဇွန်လ23ရက်နေ့မှာခနေမဆာ၍ရက်60ပြည့်မြောက်မီဩဂတ်လ21ရက်နေ့မတိုင်မီလွှတ်တော်ကိုခေါ်ယူဖွဲ့စည်းပေးပါရန်ဆိုတဲ့တောင်းဆိုချက်ကိုနာဖာထံတင်ပြတောင်းဆိုပါတယ်ဇွန်လ30ရက်နေ့မှာပြည်သူလူထုကတရားဝင်ရွေးချယ်တင်မြှောက်ထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့လွတ်တော်ကိုယ်စားလှယ်တွေကိုခြေချုံနဲ့ခံဝင်အပ်ဥပဒေနဲ့မတရားသဖြင့်အရေးယူနေတာတွေကိုရုပ်သိမ်းပြီးဖို့နာဖာဥက္ကဋ္ဌတရားသူကြီးချုပ်ရှေ့နေဇိုးတို့ထံကိုလိမ့်မှုပြီးတော့တင်ပြတောင်းဆိုပါတယ်98ခုနှစ်ဇူလိုင်လထဲမှာဒေါ်ဆန်းစုကြည်ကနယ်ထွက်စည်းရုံးရခီးတွေဆင်းဖို့ပြင်ဆင်ထားပါတယ်စစ်ဆိုးရကဒေါ်ဆန်းစုကြည်ရဲ့ခီးတွေကိုမောင်းမြောင်တာစီပြေပြင်တာတွေပြောင်ပြောင်တင်းတင်းလှုပ်ဆောင်ပါတယ်။ရန်ကုန်ကနေမင်းလှသွားခီးတစ်ကြိမ်ပန်းတော်တော်သွားခီးတစ်ကြိမ်ပသိမ်မြို့ကိုသွားတစ်ကြိမ်သုံးကြိမ်တိုင်တိုင်တာစီပြေပြင်တာတွေလုပ်ခဲ့ပါတယ်။ပသိမ်မြို့သွားအညာစုကြည်ရွာနီတာစီခံရတော့က9ရက်တိုင်တိုင်ကားထဲထိုင်ပြီးဆန္ဒပြခဲ့ပါတယ်။နဝတာအာဏာပိုင်တွေကကားထဲကနေတင်းဆွဲထုတ်ပြီးရန်ကုန်ပြန်ပို့တဲ့အထိတင်းမာမှုတွေပေါ်ခဲ့ပါတယ်။ဩဂတ်လတွင်မှာဒေါ်ဆန်းစုကြည်ကပသိမ်ခီးကိုထပ်ပြီးတော့ဒုတိယကြိမ်ကြိုပမ်းခဲ့ပါဗါးနဝတကလည်းထပ်ပြီးတော့တားဆီးခဲ့ပါဗါးဒေါ်ဆန်းစုကြည်က73ရက်တိုင်တိုင်ကားထဲထိုင်ဆန္ဒပြခဲ့ရင်နဝတရဲ့ရုံမာမှုတွေကိုကဘာကားတီအောင်ဖော်ထုတ်ပြသခဲ့ပါဗါး98ခုနှစ်စက်တင်ဘာလ16ရက်နေ့မှာတော့ NLD ကခေါင်းဆောင်ပြီးရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ရခိုင်ဒီမိုကရေစီအဖွဲ့ချုပ်မွန်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဆိုမီကွန်ဂရက်တို့ပါဝင်တဲ့ပြည်သူ့လွတ်တော်ကိုစားပြုကော်မတီ CRPP ကိုဖွဲ့စည်းလိုက်ပါတယ်ပြည်သူ့လွတ်တော်ကိုစားပြုကော်မတီ CRPP ဟာလွတ်တော်ကိုယ်စားလှယ်252ရဲ့လွှဲထားတဲ့လုပ်ပိုင်ခွင့်အရာဖွဲ့စည်းခဲ့ပြီးလွတ်တော်ခေါ်ယူရေးကိုဥတီဂျိုဘန်ဘူဖြစ်ပါတယ်ဥက္ကဋ္ဌဖြစ်ဦးအောင်ရွှေအတွင်းရေးမှူးဖြစ်ဦးတန်းထွန်းအန်နယ်ဒီနဲ့ဦးဧောင်ရခိုင်ဒီမိုကရေစီဖွဲ့ချုပ်ဖြစ်ပါတယ်ဝေတောင်ဟာရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်မွန်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဇူမီကွန်ဂရက်ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ဆိုတဲ့အဖွဲ့လေးဘက်ကိုကိုးစားပြုတဲ့ကိုယ်စားလှယ်ဖြစ်ပါတယ်အဖွဲ့ဝင်များဖြင့်ဦးတင်ဦးဒေါ်ဆန်းစုကြည်ဦးလွင်ဦးလာဖေဦးစိုးမြင့်ဦးလွန်တင်ဦးညွန့်ဝေတို့ဖြစ်ကြပါတယ်စစုပေါင်း10ဦးဖြစ်တဲ့အတွက် CRPP 10ဦးကော်မတီလို့လည်းလူသိများခဲ့ပါတယ်19ရက်9လ98နှစ်မှာပြည်သူ့လွှတ်တော်ကိုစားပြုကော်မတီရဲ့ကြေညာချက်အမှတ်တင်တဲ့အတူအီကော်မတီသည်90ပြည့်ရွေးကောက်ပွဲဥပဒေနဲ့ညီလွှတ်တော်ခေါ်ယူပေးရမူရလွှတ်တော်ခေါ်ယူပေးရဖျက်မြောက်သည့်ထိလွှတ်တော်ကိုစားဆောင်ရွက်သွားမယ်လို့ကြေညာခဲ့ပါတယ် CRPP ကို NCGUB NCUB DAB NDA KNU ABSDF လူပောင်တဲ့ပါတီတို့ပါဝင်ပြည်တွင်းဒီမိုကရေစီအင်အားစုများကလည်းတခဲနဲ့ထောက်ခံကြသလိုနိုင်ငံတကာကအဖွဲ့အစည်းမျိုးစုံကလည်းထောက်ခံခဲ့ကြပါဗါဒ
နာဝတာတစ်ဖြစ်လေနာဖာကတော့ CRPB ပေါ်ပေါက်လာတာကိုဒေါသပုံထားခဲ့ပါတယ်လွတ်တော်ကိုစားပြုတွေကိုတုံးမြင့်ဖိနှိပ်တာတွေလှုပ်ဆောင်ခဲ့ပါတယ်အမြောက်များကိုဖမ်းဆီးထိန်းသိမ်းတာတွေစက်တိုင်လှုပ်ဆောင်ခဲ့ပြီးအဲ့ခေတ်တွေမှာခေါ်ယူတွေ့ဆုံနေတာဖိကြားဆွေးနွေးနေတာလို့ခပ်ပြောင်ပြောင်လိန်လယ်ဖော်ပြကြေညာဖြေရှင်းခဲ့ပါတယ်ဖမ်းဆီးထိန်းသိမ်းထားတာကိုတော့မှဖမ်းဆီးထားတာမဟုတ်ခေါ်ယူတွေ့ဆုံဆွေးနွေးနေတာဖိကြားအဲ့ခံနေတာဖြစ်အောင်ပြောင်းလဲပြောင်းစားပြောဆိုခဲ့ပါတယ်။တစ်ဖက်ကလည်းစက်တင်ဘာလ24ရက်နေ့ကစပြီးတပီလုံးတိုင်းနယ်ပြည်နယ်လိုက်အတူရောင်လူမှုဆန္ဒဖော်ထုတ်ပွဲတွေကျင်းပပြီး NLD ကိုဦးတည်တိုက်ခိုက်ပါတော့တယ်။စံဖို့တွေကောင်းဆောင်ပြီးမတက်မနေရအတင်းကျပ်ဖိအားပေးဖော်ဆောင်ဖန်တီးကျင်းပပြုလုပ်တဲ့အတူရောင်လူမှုဆန္ဒဖော်ထုတ်ပွဲတွေမှာဒေါန်ဆန်းစုကြည်ကိုရစရာမရှိအောင်ထိုးနဲ့တိုက်ခိုက်သိက္ခာချတာတွေလည်းလုပ်ပါတယ်။အနေဒီကိုမတရားသိမ်းကျင်ညာဖို့ဒေါန်ဆန်းစုကြည်ကိုတိုင်းပြည်ကမောင်းထုတ်ဖို့ပြည်နယ်နံပေးဖို့ဆိုတဲ့ရုပ်ရုပ်မှမှတောင်းဆိုကြွေးကြော်မှုတွေအထိဖော်ထုတ်ပြောဆိုလှုံ့ဆော်ခဲ့ပါတယ်။နာဖာနဲ့အနေဒီထိတ်တိုက်တွေးကြတဲ့ပြန်တဲ့ပွဲဖြစ်ပါတယ်။နာဖာနဲ့အနေဒီတို့တင်းမာမှုထိတ်တိုက်ဖြစ်မှုတွေတိုးလာချိန်မှာကုလသမဂ္ဂလက်ထောက်ထရေတွင်မှုချုပ်အေဘာရိုဒီဆိုဒိုရိုဗမာပြည်ရောက်ရှိလာပါတယ်။28ရက်10လ98နေ့မှာအေဘာရိုဒီဆိုတိုဟာတွင်းမှုတင်းနဲ့တွေ့ဆုံသလိုဒေါန်ဆန်းစုကြည်နဲ့လည်းတွေ့ဆုံခဲ့ပါတယ်။ဗမာနိုင်ငံအတွင်းလူခွင့်ရေးလေးစားလိုက်နာမှုအခြေအနေပေါ်ဖိအားပေးတိဆောက်ရန်စေဆိုးရကောင်းဆောင်ဗိုလ်ချုပ်ကြီးများနဲ့ဒေါန်ဆန်းစုကြည်ကိုပါတွေ့ဆုံခဲ့ကြောင်းလို့ကုလသမဂ္ဂရာရှိကထုတ်ဖော်ပြောဆိုခဲ့ပါတယ်။ဗိုလ်ချုပ်ခင်ကျုံကဒီဆိုတိုကိုစစ်တပ်ကလူမှုကိုအာရမခိုင်းစေခြင်းများနိုင်ငံရေးကျင်းစားများကိုညှဉ်းပန်းနှိပ်စက်ခြင်းများမရှိလို့ပြောဆိုခဲ့တယ်လို့ဆိုပါတယ်။တကယ်ကတော့နာဝတာနာဖာဆစ်ဆိုးရဟာအတင်းအာရမလှူဟားပေးခိုင်းတာတွေကိုတပီလုံးမှကြဲကြဲပြန့်ပြန့်လှုပ်ဆောင်ခဲ့ပါတယ်။ယထာလန်ကားလန်ဖောက်ခိုင်းတာတွေလမ်းပြင်တာရိုးဖို့တာတူမြောင်ပေါင်ကျုံးဆယ်မြေတဲခိုင်းတာမျိုးတွေပြင်စစ်တပ်တွေထွန်ရက်စိုက်ပျိုးစေတာအဆောက်အဦဆောက်လုပ်ခိုင်းတာမြေရိုင်းမြေလိုရှင်းလင်းခုတ်ထွင်ခိုင်းတာတွေထိနေမျိုးမျိုးနဲ့အတင်းကျပ်ဖိနှိပ်စေခိုင်းခဲ့ပါတယ်။စေခိုင်းတဲ့အတိုင်းမလုပ်ဆောင်ရင်အပြင်းထန်ပြစ်ပေးတာတန်ရိုက်တာညှဉ်းပန်းနှိပ်စက်တာတွေတိပေါ်ပေါ်ထင်ထင်ကျူးလွန်ခဲ့ပါတယ်။နိုင်ငံတကာကလူခွင့်ရေးစောက်ကြီးလေးလာသူတွေကထောက်ပြဝေဖန်ကြတဲ့အခါမှာအာရမလှူအားမဟုတ်လှူအားပေးတာလှူအားအလှူပြကြတာဆိုတဲ့စကားလုံးတွေနဲ့ညှင်းဆန်တုတ်ပြန်လိန်လေဖြည့်ရှင်းခဲ့ကြပါတယ်။ဗမာပြည်စစ်ဆိုးရရဲ့အာရမလှူအားအသုံးပြုခြင်းတွေနဲ့ပတ်သက်ပြီး IAO က96ခုနှစ်ခရဲကကော်မရှင်ဖွဲ့ပြီးစုံစမ်းစစ်ဆေးရေးယူနိုင်မှုအခိုင်အမာပြင်ဆင်ခဲ့ပါတယ်။အာရမလိုအပ်ပြီးစေခိုင်းမှုတွေဟာနေရာပေါင်းစုံမှာကြကြပြန့်ပြန့်ဖြစ်ပေါ်ကျူးလွန်နေတယ်လို့လည်းကောက်ချက်ပိုင်ပိုင်ဆွဲခဲ့ပြီးစစ်ဆိုးရကိုအပြစ်တင်ရှုတ်ချတာဖိအားပေးအရေးယူဖို့ပြင်ဆင်တာတွေလှုပ်ဆောင်ခဲ့ပါတယ်။နိုင်ငံရေးကျင်းသားတွေနဲ့ပတ်သက်လို့လည်းတစ်လျှောက်လုံးနိုင်ငံရေးကျင်းသားမရှိပြစ်မှုကျူးလွန်သူတွေသာရှိတယ်လို့ခပ်ပြောင်ပြောင်းပြောဆိုနေခဲ့ပါတယ်။ကျင်းအောင်တွေအတွင်းမှာလည်းရဲရဲဆက်ဆက်ဖိနှိပ်ညှဉ်းပန်းတာပြုမှုဆက်ဆံတာတမင်တသက်လူမဆန်စွာလုက္ကင်ဆောင်ရွက်တာတွေကြောင့်နိုင်ငံရေးအကျဉ်းသားပေါင်းများစွာနာဝတာနာဖာရဲ့ကျင်းအောင်တွေမှာအသက်ဆုံးရှုံးခဲ့ရတာတနိုင်ငံလုံးသိဖြစ်ပါတယ် NLD ခေါင်းဆောင်တွေကဥတော်ကမောင်တော်ကဥတင်ရွှေမုံရောင်ဥသိမ့်တင်တင်သိမ့်မောင်ဥလာတန်ကိုကိုကျွန်းလွှတ်တော်ကိုစလဲဥအောင်မင်းမန္တလေးတိုင်းစီဦးတင်မောင်ဝင်ခရမ်းလွတ်တော်ကိုယ်စားလှယ်ဦးမောင်ကိုဦးစောဝင်းတို့တည်ဆုံခဲ့ကြရသလိုထင်ရှားတဲ့နိုင်ငံရေးခေါင်းဆောင်ကျောင်းသားခေါင်းဆောင်တွေဖြစ်ကြတဲ့ဦးခင်မောင်မြေပြည်သူတို့တက်ရေးပါတီဦးညိုဝင်ပြည်သူတို့တက်ရေးဦးကင်းစိန်ပြည်သူတို့တက်ရေးဘိုးဆက်ရောင်ဦးစိုးဝင်းပြည်သူရဲဘော်ဦးစိန်ဝင်းကျွန်းပြန်တမဏီဦးစိန်လာကိုချိုကြီးမနာတာမန်းတာဝေကရင်ခေါင်းဆောင်ဦးတာထွန်းရခိုင်စားတဲ့ပုဂ္ဂိုလ်ကြီးတွေလည်းထောင်ထဲမှာအသက်ပြီးကြဆုံးခဲ့ကြရပါတယ်။ဦးဇော်တီကဥဝါစရာဥဥဒ္ဓမစတဲ့ရဟန်းတန်ဃာတော်များလည်းထောင်ကျခံရရင်ပြန်လွန်တော်မူခဲ့ရပါတယ်။ဗမာပြည်သားများသာမကဒေါန်ဆန်းစုကြည်နဲ့ရင်းနေတဲ့ဆွီဒင်၊ဒိန်းမတ်၊နော်ဝေးသုံးနိုင်ငံတို့ရဲ့ကောင်စစ်ဝင်မစ္စတာလီယိုနီကိုလိုနိုင်ငံသားသံတမန်ဒီမိုကရေစီလိုလားသူပါနာဝတာရဲ့ထောင်ထဲမှာတည်ဆုံးခဲ့ရပါတယ်။နာဝတာနာဖာတို့ရဲ့ကျင်းတော်ဟာအင်မတန်လူမဆန်လွန်းလာတဲ့ထင်းသလိုရိုင်းစိုင်းရုံမာယာနေရာကြီးဖြစ်ခဲ့ပါတယ်1998ခုနှစ်နိုဝင်ဘာလ14ရက်နေ့မှာနာဝတာနာဖာတို့ရဲ့ဥဆွေးဆံမြေအမှုတော်ထံတစ်လျှောက်လုံး
နာဝဒပကနေမျက်နှာပြောင်းနဲ့လိညာပေးခဲ့ရသူနိုင်ငံသားဦးဝင်ကြီးဦးအောင်ကျော်ကိုလည်းနာဖာကဖေရှားပြလိုက်ပါတယ်နာဝဒနာဖာတွင်မှာပြိုကွဲမှုမငြိမ်ညွတ်မှုတွေရှိနေတာကတော့အမှန်ပဲဖြစ်ပါတယ်ဦးဝင်းအောင်နိုင်ငံသားဦးဝင်ကြီးဖြစ်လာပါတယ်1996ခုကတော့ဗိုလ်မှူးချုပ်ဟောင်းဦးအောင်ကြီးရဲ့အမေရိကန်သွားပြီးဗိုလ်မှူးချုပ်ဟောင်းမမောင်နှုတ်နဲ့တွေ့ဆုံရင်းအမေရိကန်ကိုဒီမိုက
ဖြစ်နေတာလူလူကရွှန်ရှားအောင်လုံးနာနေကြတာတွေကိုလည်းဖော်ထုတ်ပြောဆိုရင်တမတော်ကြီးတစ်ခုလုံးပျက်စီးနေရပြီလို့ဖော်ထုတ်ပြောဆိုသွားခဲ့ပါတယ်အဆုံးသတ်အဓိကပြောဆိုချက်ကတော့အာနာအလုံးဘုဇိုကြီးနေဝင်ကိုအပ်ဆိုတာဖြစ်ပါတယ်ဘုဇိုကြီးနေဝင်ကဥဆောင်တာဝန်ယူပြီးအမျိုးသားရင်ကြားစီရင်နဲ့နိုင်ငံရေးစက်တွေကိုဖြည့်ရှင်းပေးဆိုတာဖြစ်ပါတယ်ဘုဇိုကြီးနေဝင်ကိုပြန်လည်ပွဲထုတ်ရေးအတွက်ပြောဆိုတင်ပြတာဖြစ်ပေမဲ့တမတော်ကြီးတစ်ခုလုံးပျက်စီးနေရပြီဆိုတာကိုတော့ခေါင်းလောင်းထိုးပြသွားခဲ့ပါတယ်ဗမာပြည်တမတော်ကြီးရဲ့အနေထားမှန်ကိုတိတိကျကျပုံပွင့်လင်းလင်းဖော်ပြသွားမှာပုံမှန်အဖြစ်သာဆိုရင်တမတော်ဖြူခွဲရေးဆိုတဲ့သတ်မှတ်ချက်နဲ့အကဲဆက်လွန်လာတဲ့နဝတ္တကောင်းဆောင်များကတေတံကျင်ကျင်ချမှတ်အပြစ်ပေးနှံ့လောက်တဲ့ပြစ်မှုကြီးဖြစ်ပါတယ်။အံဝန်းစရာကောင်းတာကတော့နဝတ္တကတုတ်တုံးမှမလုပ်ခဲ့ပါ။ဦးအောင်ကြီးကိုလည်းလုံးဝရေးယူခဲ့ခြင်းမရှိပါ။တူဦးနဲ့တစုံတရာအတိုင်ဖောက်ပြူဆောင်ရွက်ခဲ့ကြခြင်းဖြစ်တယ်ဆိုတာထင်ရှားနေခဲ့ပါတယ်။99ခုနှစ်ဖေဖော်ဝါရီလ12ပြည်ထောင်စုနေ့မှာတော့ဒေါန်စန်းစုကြည်ကဒီမိုကရေစီလွတ်တော်တရားရှိမှသာတိုင်းရင်းသားပြည်သူတွေရဲ့စစ်မှန်တဲ့ဆန္ဒတွေကိုဖော်ထုတ်ပေးနိုင်အကောင့်တွေဖော်ပေးနိုင်မှာပါ။ဒါကြောင့်ပြည်သူလွတ်တော်ခေါ်ယူရေးဟာတိုင်းရင်းသားရေးအမျိုးသားရေးဒီမိုကရေစီပြည်ထောင်စုရေးဖြစ်ပါတယ်လို့ဖွင့်ဆိုထုတ်ဖော်ခဲ့ပါတယ်။99ခုနှစ်မတ်လ29မှာဒေါန်ဆန်းစုကြည်ရဲ့ခင်မောဒေါက်တာမိုက်ကယ်အဲရီကင်ဆာရောဂါနဲ့အင်္ဂလန်မှာကွယ်လွန်ပါတယ်။မကွယ်လွန်ခင်ဇနီးတဲ့ဒေါန်ဆန်းစုကြည်နဲ့တွဲဆုံနိုင်မှုဗမာပြည်ကိုလာရောက်ရေးစူးစမ်းခဲ့ပေမယ့်နာဖာကဗီဇာထုတ်ပေးတဲ့အတွက်လာရောက်ခွင့်မရခဲ့ပဲဆုံးသွားခဲ့ရပါတယ်။ဇာပနာကိုအကြောင်းပြုပြီးဒေါန်ဆန်းစုကြည်ကိုအင်္ဂလန်သွားခွင့်ပြုခဲ့ပါတယ်။ဒေါန်ဆန်းစုကြည်ကနာဖာရဲ့ရေယုတ်မမာပြုတဲ့သဘောထားကိုမယုံကြည်တာကတော့ကြောင်းဗမာပြည်ရဲ့လက်ရှိအနေအထားကြီးကိုမျက်ကွယ်ပြုမသွားနိုင်တာကတော့ကြောင်းလို့ကြောင်းခင်မုန်းဆုံးတာကိုတော့သွားရောက်ခြင်းမပြုတော့ပါပြည်ရင်းပြည်ပါဒီမိုကရေစီအင်အားစုအလုံးကဒေါ်ဆန်းစုကြည်ကိုစာနာထောက်ထားနားလည်ကြောင်းဖော်ပြခဲ့ကြသလိုပုံမူလေးစားတံပိုးထားခဲ့ကြပါတယ် NLD လွှတ်တော်ကိုယ်စားလှယ်တွေကြားမှာတော့နာဖာနဲ့ပေါင်းပြီးဒေါ်ဆန်းစုကြည်ရဲ့သဘောထားအဖွဲ့ချုပ်ကြီးရဲ့သဘောထားနဲ့စန့်ကျင်ခြင်းသူတွေပေါ်ပေါက်လာခဲ့ပါတယ်ဦးတန်းထွန်းဒေးသေးဦးတင်ထွန်းမောင်မင်္ဂလာရုံဦးကြည်ဝင်းမင်္ဂလာရုံတို့ခေါင်းဆောင်နဲ့24ဦးပါအစုဖြစ်တယ် NLD လွှတ်တော်ကိုယ်စားလှယ်အလုံးနီးပါနာဖာရဲ့ခေါင်းစဉ်မျိုးနဲ့ထိမ့်သိမ့်ဖန်စီခြင်းခံရကြချိန်မှာအဲဒီပုဂ္ဂိုလ်၃ဦးကခေါင်းဆောင်ပြီးအဖွဲ့ချုပ်ရဲ့လွှတ်တော်ခေါ်ပြီးကြိုးပမ်းချက်တွေကိုအဟန့်တာပြုတဲ့လှုပ်ဆောင်ချက်တွေကိုဖော်ဆောင်ခဲ့ကြတာဖြစ်ပါတယ်။ပြည်သူလွှတ်တော်ကိုစားပြုကော်မတီက28ရက်4လ99နေ့မှာကြေညာချက်အမှတ်25လေးမြင့်ဆောင်99ထုတ်ပြန်ပြီးပြင်းပြင်းထန်ထန်ရှုတ်ချခဲ့တဲ့ပြင်အဖွဲ့ချုပ်ကအရေးယူဖို့ဆုံးဖြတ်ခဲ့ပါတယ်။အချင်းကြာဖန်စီခံရတဲ့ပုဂ္ဂိုလ်များကဦးတန်းထွန်းဒေဒီရဲ့ဥတင်ထွန်းမောင်မင်္ဂလာတော်မှာ24ဦးကိုပြည်သူလွှတ်တော်ကိုယ်စားလှယ်များဖြစ်ပါလျက်စစ်ထောက်လိုင်းရဲ့လက်ကင်တို့ဖြင့်ဆောင်ရွက်နေကြခြင်းကိုပြင်းထန်စွာရှုံချကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်။4ရက်5လ99နေ့စွဲနဲ့အချင်းကြခံမျိုးသားရေးနိုင်ငံအင်အားစုဆိုပြီးထုတ်ပြန်ကြေညာခဲ့ခြင်းဖြစ်ပါတယ်။ဧပြီလ23ရက်မှာကုလသမဂ္ဂလူခွင့်ရေးကော်မရှင်ရဲ့ဗမာပြည်ဆိုင်ရာဆုံးဖြတ်ချက်လည်းကန့်ကွက်သူမရှိအတည်ပြုထွက်ပေါ်လာခဲ့ပါတယ်။တနေ့တခြားဆိုးဝါးလာပြီးစနေတကြဖြစ်ပွားနေတဲ့လူခွင့်ရေးချိုးဖောက်မှုတွေပေါ်စိုးရင်ကြောင်ဖော်ပြရင်လွတ်လပ်စွာထုတ်ဖော်ခွင့်ဖွဲ့စည်းလှုပ်ရှားစုယုံခွင့်ပါဝင်လူခွင့်ရေးများကိုပြေဝါလေးစားလိုက်နာဖို့အနိုင်ကျင့်စော်ကားမှုအာရမခိုင်းစေမှုရွှေ့ပြောင်းမှုမတရားတပ်ဖြတ်မှုတွေကိုရပ်ဆိုင်ဖို့ဒေါန်ဆန်းစုကြည်ပါနိုင်ငံရေးခေါင်းဆောင်တွေရဲ့လုံခြုံရေးကျမ်းမာရေးကိုအာမခံဖို့ကျင်းသားတွေရဲ့အစဉ်အတန်းကိုမြင့်တင်ရေးနဲ့လူသားချင်းစာနာတဲ့အဖွဲ့အစည်းတွေကိုအကျဉ်းထောင်တွေတွင်လွတ်လပ်စွာဝင်ဝင်ပြုဖို့အစိုးရဧကရာမှာထိန်းသိမ်းထားတဲ့သူတွေပါဝင်နိုင်ငံရေးကြောင့်ဖန်ဆီးထားသူအလုံးပြန်လွတ်ပေးဖို့တိုက်တွန်းတောင်းဆိုဆုံးဖြတ်ခဲ့ကြပါတယ်။မေ24ရက်နေ့မှာအမေရိကန်နိုင်ငံသားဝင်ကြီးအော်ဘရိုက်ကဗမာပြည်နဲ့ဆက်လင်းတဲ့မိကွန်ပြောကြားရာမှာ
ဗမာပြည်ဒီမိုကရေစီလှုပ်ရှားမှုကိုထောက်ခံကြောင်းဗမာစစ်ဆိုရာဟာဒေါန်ဆန်းစုကြည်ကိုပြည်သူတွေထောက်ခံမှုမရှိကြောင်းအမှန်တကယ်ယုံကြည်ခဲ့ရင် NLD ကိုလွတ်လပ်စွာစီယုံဝင်ပြုပြီးအများရှိမောက်မှာလွတ်လပ်စွာအမြင်ဖလှယ်ခွင့်ပြုတင်ကြောင်းအမေရိကန်ကဗမာပြည်မှာရင်းနှီးမြှုပ်နှံမှုတွေကိုပိတ်ပင်ကြောင်းရင်းနှီးမြှုပ်နှံမှုမှာအဓိကအကျိုးရှိသူဟာစစ်ဆိုရာသာဖြစ်ပြီးလူမှုအကျိုးခံစားဝင်မရှိကြောင်းအာရမလောအပ်ပြီးစိတ်ခိုင်းမှုများလည်းရှိကြောင်းလို့ထုတ်ဖော်ပြောဆိုခဲ့ပါတယ်။ဇွန်လမှာပြည်ဆိုင်ရာလူ့သမားအဖွဲ့ INO 89ကြိမ်မြောက်အစည်းအဝေးကလည်း INO ရဲ့ပူးပေါင်းဆောင်ရွက်မှုနဲ့အထောက်အပံ့မှုများကိုဗမာပြည်အစိုးရသို့မပေးဆောင်ပြုလို့ရန်ဆုံးဖြတ်တဲ့အပြင်ပြည်ဆိုင်ရာလူ့သမားအဖွဲ့ကြီးကကြီးမှုခြင်းပါသောအစည်းအဝေးဆွေးနွေးပွဲနှီးနှောဖလှယ်ပွဲများကိုဖိတ်ခေါ်ခြင်းပြုရန်ပါပြင်းပြင်းထန်ထန်အရေးယူဆုံးဖြတ်ခဲ့ပါတယ်။ဇူလိုင်6ရက်မှာဥရောပသမဂ္ဂကိုယ်စားလှယ်အဖွဲ့ကဒေါန်ဆန်းစုကြည်ဦးအောင်ရွှေဦးတင်ဦးတို့နဲ့တွေ့ဆုံခဲ့ပါတယ်။နားဖားပေါ်စီးပွားရေးပိတ်ဆို့မှုတို့ပြုထားကြောင်းနဲ့ဆက်လက်နဲ့ရောင်းချမှုပိတ်ဆို့ထားခြင်းအစိုးရရာရှိများကိုပြည်ဝင်ခွင့်တားမြစ်ထားခြင်းနဲ့အာဆီယံဥရောပသမဂ္ဂကြားနှစ်ဖက်ဆွေးနွေးမှုတွေမြန်မာကိုယ်စားလှယ်အဖွဲ့ပါဝင်ခွင့်မပေးခြင်းတွေပြင်တန်ခတ်အရေးယူထားကြောင်းရှင်းလင်းပြောဆိုခဲ့ပါတယ်။ပြည်ပရောက်ဒီမိုကရေစီအင်အားစုများရဲ့အဝါရောင်လှုပ်ရှားမှုတွေပြည်တွင်းမှာပေါ်ပေါက်ခဲ့ပါတယ်။နိုင်ငံရေးအန်တုမှုကော်မတီ PD ရဲ့နိုင်ငံရေးလှုပ်ရှားမှုတွေလည်းတိုးမြင့်ပေါ်ထွက်လာပါတယ်။9ရက်9လ99နေ့မှာကြာရောက်မဲ့9လလုံးလှုပ်ရှားမှုအကျိုးတိုက်ပွဲခေါ်ဆောင်တွေလည်းထွက်ပေါ်လာပါတယ်။ဗမာပြည်ဒီမိုကရေစီထောက်ခံသူနိုင်ငံသားတွေပါထွက်ပေါ်လာခဲ့ပါတယ်။ဗြိတိရှားနဲ့ဩစတြေးလျနိုင်ငံသားဂျိမ်းမော့စလေးဖမ်းခံရပြီး2019နှစ်ကြာခံရပါတယ်။ဂျိုင်းတုံထောင်ထဲမှာထားပါတယ်။9ရက်9လ99နေ့မှာပြည်ထောင်သူမစ္စတာရီချယ်ဂိုဒွင်28နှစ်ဟာဘာလန်နဲ့အနော်ချာလန်တော့တတိုင်မှာကိုလေးလုံးစာတန်းချိတ်ပြီးခြေထောက်ကိုတိုးနှက်ချပြီးအရေးကြီးပြီးညီနောင်တို့သွေးစည်းကညီစီညီကြဆိုးဆိုတဲ့ခြင်းကိုဗမာလိုအော်ဟစ်ဆိုရင်ကိုလေးလုံးအကျိုးဆန္ဒပြခဲ့ပါတယ်ဆေဆိုးရကဖမ်းဆီးပြီးတော့ထောင်ဒဏ်9နှစ်ချမှတ်ခဲ့ပါတယ်16ရက်9လ99နေ့မှာလွှတ်တော်ကိုစားပြုကော်မတီရဲ့တနည်းမြောက်ခန်းနာ NLD အဖွဲ့ချုပ်မှာကျင်းပပါတယ်။နှစ်ပတ်လည်ခန်းနာမှာ10ဦးကော်မတီကိုမဖြစ်နိုင်ကြောင်းရေးရာကော်မတီများရဲ့အစီရင်ခံစာများကိုအတည်ပြုကြောင်းနဲ့နိုင်ငံရေးကျင်းသားများပြန်လွှတ်ပေးရေးတောင်းဆိုကြောင်းတွေဆုံးဖြတ်ခဲ့ပါတယ်။19ရက်9လ99နေ့မှာရွှေကုန်တိုင်းနဲ့ထိစပ်နေတဲ့လမ်းတိုင်းကိုလက်နက်ကင်လုံရင်းတွေချထားပြီး NLD ဝင်ပင်နီဝစ်ဆောင်ပြေးဝစ်စင်300ခန်းနဲ့ကြည့်ရှုထောက်ခံသူ400ခန်းဟာဒေါ်ဆန်းစုကြည်ကျမ်းမာပါစေဆိုတဲ့ကြွေးကြော်သံတွေနဲ့ရောက်ခဲ့ကြပါတယ်။လုံနှင်းကရုံးကန်းထဲကိုဝင်ဝင်ပြူပဲတားစီရွာတယ်။တနင်္လာကြမှာဥအောင်ရွှေလာရောက်နှုတ်ဆက်ပြောဆိုမှလူစုခွဲပြေးကြပါတယ်။ CRPP ရဲ့19ရက်9လ99နေ့ကြေညာချက်အမှတ်1မှာရခိုင်ဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဦးစောမြအောင်ကိုပြည်သူ့လွတ်တော်ဥက္ကဋ္ဌဖြင့်ရွေးကောက်တင်မြှောက်ကြောင်းကြေညာခဲ့ပါတယ်။ CRPP ကိုအပြည့်သိမ်းခိုင်းနေတဲ့စစ်ဆိုးရနဲ့ NLD ဦးဆောင်တဲ့ CRPP ထိတ်တိုက်တိုးဝဲကြီးဆက်လက်ဖြစ်ပေါ်နေခဲ့ပါတယ်။ CRPP ရဲ့လွတ်တော်ခုရေးကိုစစ်ဆိုးရကနှီးမြှုပ်မြှုပ်နဲ့ဖိနှိပ်တားဆီးနေခဲ့ပါတယ်။တရက်ဆယ်လ99နေ့မှာတော့ထိုင်းနိုင်ငံဘန်ကောက်မြို့ရှိနာဖာတန်ယုံကိုလက်နက်ကင်ကျောင်းသားတစုကဝင်ရောက်စီးနှင်သိမ်းပိုက်ပြီးခုတောင်းလန်လွှင့်ထူလိုက်ကြပါတယ်။တနက်ကိုကြက်ဖောက်ပြီးမြမကျောင်းသားစစ်တီတော်များဖွဲလို့ကြေညာပါတယ်။ထိုင်းလုံခြုံရေးတပ်ဖွဲ့ဝင်များကတန်ယုံကိုဝိုင်းတာပါတယ်။ထိုင်းဝန်ကြီးချုပ်ချွန်လီပိုင်ရောက်ရှိလာပြီးဖြေရှင်းဖို့ကြိုးစားပါတယ်။စွမ်းအမြင်မြမကျောင်းသားစစ်တီတော်များဖွဲက1ဗမာပြည်မှာဖမ်းဆီးထားတဲ့နိုင်ငံရေးကျောင်းသားအလုံးပြန်လွှတ်ပေးဖို့2 CRPP နဲ့နားဖာဆွေးနွေးဖို့3ဒေါန်ဆန်းစုကြည်ပါတီနဲ့အတိုက်ခံတွေစုပေါင်းပြီးသာပြအစိုးရဖွဲ့ပေးဖို့တောင်းဆိုဖို့ပြပါရယ်ထိုင်းအာဏာပိုင်များကငြိမ်းချမ်းစွာဖြေရှင်းခဲ့ကြပြီးတန်ယုံစီးနှင်းသူဗမာကျောင်းသားများကဗမာနေဆက်ကိုထွက်ခွာနိုင်ဖို့ရဟန်းရင်တစီတောင်းခံခဲ့ပါရယ်နေ့ရက်16 99နေ့လေ2020မှာထိုင်းနေဆက်တက900ရွာထီရဟန်းရင်နဲ့ပို့ပေးခဲ့ပြီးကျောင်းသားများကတစားကန်ဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးခဲ့က25နိုင်ကြာတန်ယုံစီးနှင်းမှုကြီးအဆုံးသတ်ခဲ့ပါတယ်။ကျောင်းသားများကဒီမိုကရေစီရေးအတွက်ကြိုးပမ်းဖော်ဆောင်ခဲ့ကြတာဖြစ်ပါတယ်။တက္ကသိုလ်2000နဲ့ချင်းနေဝင်ရောက်လာချိန်မှာတော့ CRPP နဲ့နာဖာရဲ့ထိတ်တိုက်ဖြစ်မှုဟာဆက်လက်ကြီးမားနေစေဖြစ်ပါတယ်။
Nabaga and Edigo Salapio Huebo, Don San Sigigo, Udi, Tuna Takaibo, Nimuzon, Gonde Poyen, Takabalonia, Piabi Mudigole, Sala, Miakwe, Butaze Pipare, Pana Sida, Nipadario, the Shalon, Loni Jadai, Sala, Losong Nizele Pipare, Paduma Gayum Saipu Sure, Tugule, Bobo Tinde, Popianize Pipare, Nasalia Lila Natanima, Bidulodo Guzabu Gomri, Aduimu, Uetang, Napaga, Madea Pansy Libare, A Jenny Nasasebi, Tauna, Nasadane, Talai Bare, Tonsanzujiga, Democracy in a Batade, Joban Songya Murui, Porto Boso Jerigo, Shaya Dogan in Sala Loka in a Bare, Layo Dusongare, Dusongwe, and Naganaga Pesi Bonsunga, Dawin Shibogu Bonsungule, Pamabi Democracy in a Batade, Shinlin Timbia, Porto Mum Yozongo, A Saint Emmy, Shinlin Timbia, Porto Nigabare, Tonsanzujigo, Su Chimianaretine, Time Bibiga, Su Nimbury Male, Kodai, Su Taya Yunan Jemishibime, Nimimune, Towin Larry, Megone Bibobi, Bamabie, Sini Mane, Nawada Napaye, Yomamurigo, Porto, Timbia Nigedlo, Naganaga Lo Shamurui, Akanari, Siwirigule, Towin Larry Bibobi, Wigani, Bawin Taya, San Up Unigabare, Sane Bibo Yomga, Pido de Queen, Bibo Ramuri, Padi Dream Mushishi, Losong Nigabare, Sola, Nasachao, Nasako Nirima, Jimbare, Nanga Mountia Joga, Nanganzai Wunji, Tayaude, Pula Nanga, Waso Ma Jimbare, Tagwalon Saya, Democracy Nilaganjima, Don Sansuji, Pibure, Pido Megon Tequizio, Tolu, Piata, Bigabare, Sisoyae, Lena Yuma Murigo, Tagwalongale, Timi and Nale Nijabi Pipare, Sisoyae, Lena Murigaro, Sisoya Pawini, Dreamarao, Pianle Weban, Piosu Layarati, Portwala Rule Shibare, Konea Konala, Natawne, Mema Siwa in a Batade, Suni Verkuma, Napaye, Amuta Simagene, Siwa Pumjudu Damu, Wunjitana, Duwinji, Pumujo Zotongurenga, Nyan Piene, Simian Kangwe Muri, Retsoni Muri, Lena Wara Pianadu, Piene Murigo, Porto, Piosu Lagere, Subare, Nabaima, Pumujo, Sotongo, Napaga, Pupi like Bare, Manang eats at the Rigo Babonsongani, Mian Wanadri, Dikaljibu Panama, Layout Champier, Gula Damaga, Dream Mujoye, Tukuzaleji, Mister Shazali, Ismeha, Pamabigo, Layo Kebi, Sulana Toyama, Pianwage Bare. Sisuya Gonson Rineo, Anadi Gonson Ri, Diana Badi Chuga Gonson Rineva, Dwisong Dwage Bare, Shazali, Isme Pianwabi and Nabai, Napaye, Anadi Piatin Lo Shamuri, Yasim Dwabe, and Yune Dobi Dong. Losong la deong shige vare. Sulain sane ma, pamabi ilu uji ha, ngase tadama, sadongan shibi ilu na paga jinya vare. Sulain la nasali yani ma, tone kwejo cha peitaya re takadu ne kole duo, pian puen la bian vare. Chauna, kona taunjo takadu ri ma, tayao, pinya tinjani re lu na paga piosu vare. Apwejo bo lonjo, pinay la muri jang, se suya go pian len to pian eni ne, ene ri dukra uten u, don san suji, Uso Mido, Usone Peha, August Lana Sally Anima, Kunjangun Kiyo Sate Mare, Talamu Tomabe, Sesuya Baga, Danger Tasi Baby Mare, Don Sansujiru Pega, Shea Jacare Tamido, Sana Jage Jabare, Na Paye, Deamelu Yago, Gulatamagazine, Nanganaga Puezimia, Pirin Biba, Dolan Gonsom Yaga, Naimele, Saja Jishu, Train Tobiange Jabare, Sate Mateye, Nyatakonjojima, Napa, Lone Nia Joga, Wamido, Pansy Tendinga, Danger, Shango Mugu, Pianbuge Bare, Majimene, Pianle Kangwe, Piosure Lunga Gugu, Lone Miaga, Shiny Pansy, Kosong Dage Bare, Sadema Nianiga Sabi, Anadibu, Lomuzon Puewin, Seulongo, Ne Je Cholaibi, Poland River, Piatau Lai Bare, Sedanet Holanga, Anadibu, Tanajo Yungango, Wayao Cinemi, Akanagato, Pido Doriguba, Shai Chu Piasi Bibi, Pine Railway, Sava Saranigova, Tinsera Lobare. Ne Jejo Tarabi, Sunny Azama, and Eddie Lomuson Poemiago, Lulaswa, Losha Tolawin Bubi Pitong, Napaga, Trento Piambi, Noyamabe, Don Sansujiga, Sayedwin, Yangum Yamak, he told me Pitong, Jinabi, Napago, Saint Covare. Sadema, Nasadiama, Udinu, Don Sansujido Gonzone, and Eddie Puea,
ရန်ကုန်ဘူရာကြီးကနေမန္တလေးကိုသွားဖို့လုပ်ပါတယ်။နာဖာကလုံချုံရေးတွေပြစ်ချတာပြီးမန္တလေးခီးစဉ်ယထာသုံးစီးလုံးကိုလက်မှတ်ဝယ်လို့မရအောင်ခက်ခဲခဲကြံစီအားထုတ်တားဆီးတာလုပ်ပါတယ်။ကြံဖို့တွေကိုအရေးပေါ်ခွယူပြီးမန္တလေးယထာပေါ်လိုက်ပါစီကယထာလက်မှတ်ကုန်ပြီလို့တာယထာတွေစဉ်ကြံပြောင်းထွက်စီတာဒေါ်ဆန်းစုကြည်တို့လိုက်ပါပို့ဆောင်ခြင်းသူအားပေးကြည့်ရှုသူတွေကိုလူမြင်ကွင်းမှာတင်ပြောင်းအတင်းကျပ်ဖန်းစည်းတာတွေလုပ်ပြီးမပြတ်ပြတ်အောင်ဖျက်ပါတယ် NLD ဖွဲ့ချုပ်ဝင်ပေါင်း68ဦးဖမ်းခံခဲ့ရပါတယ်ဒလာခီးတုံးကလိုပဲဒေါ်ဆန်းစုကြည်ကိုနေရင်ကျဲကျုပ်ထွက်ချလိုက်ပြီးဥတင်ဦးပါလူများပြားကိုစစ်ကြောရေးစခန်းများမှာဖမ်းဆီးထိန်သိမ်းထားလိုက်ပါတယ်စေစိုးရရဲ့ဇာတိယုံတူးမြင်ပွင့်ချသွားခဲ့ပါတယ်စေစိုးရကိုဘေးကျန်နိုင်ချက်ဖြစ်အောင်လှုပ်လိုက်နိုင်တဲ့တကဘာလုံးရှိမှစေစိုးရရဲ့ရုပ်ပုံမှန်ကိုပွင့်ချသွားစေခဲ့တဲ့နိုင်ငံရေးအန်တုလှုပ်ဆောင်ချက်တွေဖြစ်ပါတယ်။20ရက်17လ2000နှစ်မှာဘုံမူအောင်နဲ့နိုင်ငံရေးသမားဟောင်းကြီး28ဦးတို့ရဲ့အမျိုးသားအောင်ဝင်နေထိမ့်မဲ့ပန်ကြားလွာထွက်ပေါ်လာပါတယ်။တွေ့ဆုံဆွေးနွေးရေး NLD ခေါင်းဆောင်များကိုတားဆီးပိတ်ပင်ထားပြီးရုပ်သိမ်းပြီးနိုင်ငံရေးအကျဉ်းသားများလွတ်ပြေးတောင်းဆိုခဲ့ပါတယ်။ဒီဇင်ဘာလရက်နေ့မှာ NLD ခေါင်းဆောင်6ဦးကိုနေကြေကျုပ်ကနေပြန်လှုပ်ပေးခဲ့ပြီးမြေဦးတင်ဦးအောင်ရွှေဒေါ်ဆန်းစုကြည်တို့ကိုတော့ဆက်လက်ထိန်သိမ်းထားခဲ့ပါဗျ။ဖွဲ့ချုပ်ခေါင်းဆောင်ဦးလွင်ကိုအရင်ဆုံးဒေါ်ဆန်းစုကြည်နေကိုတွားခွင့်ပြုခဲ့ပါဗျ။ကုလသမဂ္ဂထွေထွေညီလာခံကမြန်မာနိုင်ငံဟာလူခွင့်ရေးချိုးဖောက်မှုများဆက်လက်ကျူးလွန်နေကြောင်းဒီဇင်ဘာ4ရက်မှာတညင်တညွတ်တည်းဆုံးဖြတ်ခဲ့သလို IMO ကလည်း IMO ဆုံးဖြတ်ချက်များကိုအကောင့်တွေပေါ်ဖို့အဖွဲ့ဝင်နိုင်ငံများနဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံများကိုဒီဇင်ဘာစေရမှာစာများပေးဖို့တိုက်တွန်းပါတယ်နိုင်ငံတကာလူညင်းချမ်းသာဝင်အဖွဲ့ကြီးကလည်းမြန်မာနိုင်ငံအကျဉ်းဆောင်တွေတွင်နှိမ့်ဆက်ညှဉ်းပန်းမှုတွေဆက်လက်ဖြစ်ပွားနေကြောင်းဒီဇင်ဘာ7ရက်နေ့မှာထုတ်ပြန်ကြေညာပါတယ်2000ပြည့်နှစ်ကုန်ကနီးမှာနာဖာရဲ့ပြစ်ခတ်ရစေးလုထားကြတဲ့ငြိမ်းဖွဲ့တွေပါတုံ့လှုပ်သွားရတဲ့နာဖာရဲ့အစုလိုက်ပြုံလိုက်လူသက်ပွဲကြီးကတော့မုံကိုလူသက်ပွဲကြီးဖြစ်ပါတယ်စေဆိုးရနဲ့ပြစ်ခတ်ရစေးပထမဆုံးလုခဲ့ကြပြီးအထူးဒေသတဲလိုကမုန်းတက်ပြီးချင်းခံခဲ့ရတဲ့ဘာကပါလို့စီကနေပထမဆုံးခွဲထွက်ပြီးပထမဆုံးအာနာသိမ်းခဲ့ရလဲဖြစ်တဲ့မူကိုမှာနိုဝင်ဘာ24ရက်နေ့ကဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။အောက်တိုဘာ24မှာမုံကိုအန်ဒီဥက္ကဋ္ဌမုံဆာလာစီကနေလီနီမင်ဦးစီးတဲ့ယင်းရှစ်တစ်ခုံဖွဲ့ကအာနာသိမ်းယူခဲ့ပြီးပြဿနာကြီးကျယ်ပေါ်ခဲ့ကြပါတယ်။နှစ်ဖက်လုံးကနာဖာကိုပုံဝတ်ပြီးဖြည့်ရှင်းပေးဖို့လှုံ့ဆော်နေကြတော့နာဖာစစ်တပ်ဟာထောင်လိုင်းတပ်တွေနဲ့တူတွဲပြီးကောက်ကောက်ကျကျဖြည့်ရှင်းပေးလိုက်ပုံကတော့အာနာသိန်းကောင်းဆောင်လီနီမင်တို့အဖွဲ့ကိုတယောက်မကျန်တွေ့ရနေရမှာတပ်ပစ်လိုက်ပြီးမုံဆာလာကိုလည်းဖမ်းဆီးပြီးထောင်ထဲကိုပို့လိုက်ခြင်းပဲဖြစ်ပါတယ်အာနာသိန်းကောင်းဆောင်လီနီမင်ပါဝင်69ယောက်တတ်ခံရပြီးအပြစ်မဲ့ရတား150လောက်သေဆုံးခဲ့ရတဲ့နာဖာရဲ့အစုလိုက်ပြုံလိုက်လူသက်ပွဲကြီးတနည်းအားဖြင့်နာဖာတရားစီရင်ပွဲကြီးဖြစ်ပါတယ်ပြီးတော့မွန်ဂိုတခုလုံးကိုနာဖာကလုံးဝသိမ့်ပိုက်ယူလိုက်ပါတော့တယ်။အန်ဒီအဖွဲ့ကြီးတခါတည်းစက်သိမ့်ခံလိုက်ရပါတယ်။ငိမ့်ဖွဲ့တွေအလုံးတွဲနာဖာရဲ့သဘောထားမှန်ကိုထုတ်ဖော်ပြသလိုက်တဲ့လူသက်ပွဲကြီးဖြစ်ပါတယ်။ဒီဇင်ဘာ23ရက်နေ့မှာနာဖာစေအိုစုကနာဖာအတွင်းအရာရှိများအတွဲထုတ်ပြန်လိုက်တဲ့အထူးမိတ်တရက်ကတော့အရာရှိများအနေနဲ့လွတ်လပ်ရေးတိုက်ပွဲဝင်နိုင်ငံသမားဟောင်းကြီးများ NLD ဝင်တက်မတော်အရာရှိဟောင်းကြီးများနဲ့နိုင်ငံရေးမှာတနည်းနည်းနဲ့ပတ်သက်နေတဲ့တမတော်ရာရှိဟောင်းကြီးများစီဝင်ထွက်သွားလာခြင်းမပြုရန်ဆိုတာပဲဖြစ်ပါတယ်စစ်တပ်တွင်သာမကရဲတပ်ဖွဲ့လာဝကအကောက်ခွန်နဲ့မြို့နယ်ထွေထွေအုပ်ချုပ်ရေးရုံးတွေကိုပါလာထုညွှန်ကြားထားတယ်လို့ဆိုပါတယ်ဒီဇင်ဘာလထဲမှာဒီမိုကရေစီအင်အားစုများဘက်ကပေါ်ထွက်လာတဲ့လူမှုလှုပ်ရှားမှုတချို့ကတော့လွတ်တော်ကိုစားပြုကော်မတီကိုထောက်ခံကြဆိုတဲ့စကားများနဲ့လူမှုဆန္ဒလူမှုသံရွေးကောက်ပွဲတဲ့ဒုလမခန်းဆိုတဲ့စကားတွေမန္တလေးမြို့နေရာနဲ့မှာပေါ်ပေါက်လာခြင်းဖြစ်ပါတယ်။အဝါရံအောက်ခံနဲ့ရေးသားထားတဲ့စတစ်ကာတွေဖြစ်ပါတယ်။2000ပြည့်မကုန်ပြီအတွင်း NLD ကိုအပြတ်ချိန်မုံးပြစ်မယ်လို့မောင်းတင်ထားတဲ့နာဖာရဲ့ကြံစီချက်ကြီးကတော့နေတီတန်သွားခဲ့ရပြီဖြစ်ပါတယ်။တက္ကရဲ2000ကုန်အထိနာဝတာနာဖာခဲနေကုန်ကျုံတိုင်းပြည်ရဲ့စီနီယာနိုင်ငံတော်ကြီးပြုတ်ကွဲနိုင်တဲ့အနေကိုထိန်းသိမ်းပြီးရာယီဝဲအာနာကိုရယူထားမရောက်နဲ့လူမှုဆန္ဒကိုမျက်ကွယ်ပြုပြီးတက်လာခဲ့တဲ့နာဝတာနာဖာစေဆိုးရဟာ12နှစ်ကျော်သွားခဲ့ပြီဖြစ်ပါတယ်။ကိုရိုင်ပြုတ်လုပ်ပေးခဲ့တဲ့90ပြည့်နဲ့ရွေးကောက်ပွဲရလဒ်ကိုအရှက်မရှိမျက်ကွယ်ပြုပြီး
လွတ်တော်တောင်ခေါ်ယူမပေးခဲ့တာလဲဆယ်နှစ်ကျော်သွားခဲ့ပြီဖြစ်ပါတယ်93ခုနှစ်ခရဲကကျင်းပခဲ့တဲ့လွတ်တော်ခေါ်ယူရမယ့်အစားတမင်ညက်ဖက်ဖန်တီးခဲ့တဲ့အမျိုးသားညီလာခံကြီးဆိုတာလဲကမ္ဘာအရှေ့လျားဆုံးညီလာခံကြီးဖြစ်စည်ရင်တင်ရတော့မတတ်မပြီးနိုင်မစီးနိုင်ရေစုံမျောသွားခဲ့ရပြီဖြစ်ပါတယ်နောက်ဆုံးမှာဒုတာဝန်ရေးသုံးပါဆိုတာကိုဖော်ထုတ်ကြွေးကြော်ရင်းအနာဂတ်နိုင်ငံတော်မှာတက်မတော်ကိုနိုင်ငံဥဆောင်မှုခန်းကပေးရမယ်ဆိုတဲ့မဖွဲမရာတောင်းဆိုချက်ကိုတင်ရင်းစစ်ဘုတ်တမတ် policy ကိုအရှက်မရှိငန်းငန်းတက်တောင်းဆိုရင်းနဲ့ဒတိုင်းပြည်လုံးကိုထင်းသလိုဖိုကြအုပ်စိုးခဲ့ပါတယ်ဒတိုင်းပြည်လုံးရဲ့စီးပွားရေးလုပ်ငန်းတွေကိုလဝကြီးအုပ်ရင်းစစ်အုပ်စုရဲ့ဂျိုးစီးပွားတွေကိုကာဝယ်ထိန်းသိမ်းတိုးချဲ့ရင်းမာရှယ်လောကိုအလံထောင်အုပ်စိုးရင်းနဲ့စေအာနာရှင်စနစ်ကိုအပြောင်းအတင်းဆုံးချမှတ်အကောင့်ထဲပို့ခဲ့ကြပါတယ်မဆာလာအဖေရင်ခက်ခါထက်အစာပေါင်းများစွာစိုးဝါးရုပ်မှကောက်ကျစ်ဖိနှိပ်တဲ့လုံဆောင်မှုတွေနဲ့မဆာလာခက်တဲ့စေစားမကစိုးဝါးတဲ့အမောင်ခက်ကြီးကိုတတိုင်းပြည်လုံးကိုကြားရောက်စေခဲ့ပါတယ်ငွေဆက်ကူတွေကိုထင်းသလိုရိုက်နှိပ်သုံးဆွဲရုံမက18/12/98မှာကျပ်တထောင်တန်ငွေဆက်ကူတွေထိတိုးမြင့်ရိုက်နှိပ်သုံးဆွဲရင်းငွေကြေးဖောင်းပွားမှုတန်းကုန်စည်နှုန်းကြီးမြင့်မှုတန်းကိုပြည်သူတရက်လုံးခါကောအောင်ခံကြရပါတယ်ဖိုကျော်ပြစုခရူးဆန်ကျူဘွားရောက်ကြရပါတယ်88ခုအာနာသိန်းစားက6ချက်နဲ့7ချက်ကြားပဲရှိခဲ့တဲ့စန္ဒပီဈေးနှုန်းဟာ2000ပြည့်နှစ်မှာစန္ဒပီ140နဲ့200ချက်ကြားဖြစ်နေရပါပြီထွေထွေကုန်စည်နှုန်းဟာပြင်းပြတွေ့ရင်တော့12နှစ်တွင်12ဆမကမြင့်တက်နေခဲ့ရပြီဖြစ်ပါတယ်ဆန္ဒနဲ့တွင်ဂရီကျွဲတတိကြီးတွေဖြစ်လာကြသူတွေကတော့နာဝတာနာဖဝင်ဗိုလ်ချုပ်ကြီးတွေနဲ့မူကြီးစေဝါနဲ့ဘိမ့်ဘီရင်တွေစီးပွားရေးလုပ်ငန်းရှင်ဆိုသူတွေပဲဖြစ်ပါတယ်ဘိမ့်ဘီရင်ဟောင်းကြီးတွေဟာငွေမဲကိုငွေပြူလုခွင့်ရရုံမကအေယာမလုပ်ငန်းရှင်ရင်းနှီးမြှုပ်နှံရှင်နာဝတာနာဖခေဂုံတီရှိလူကြီးမင်းလူကုံတန်စည်ရင်းဝင်ကြီးများတောင်ဖြစ်နေပါတယ်ဘိမ့်မူကြီးစေဝါနဲ့ပတ်သက်တဲ့အဖွဲ့အစည်းခေါင်းဆောင်ကြီးတချို့လည်းကြီးကြီးတဲ့ချမ်းသာကြွယ်ဝလာခဲ့ကြပါတယ်ဗမာပြည်ကလည်းနိုင်ငံတကာမျက်နှာစာမှာဘိန်းမူရီစေဝါနဲ့ပတ်သက်ပြီးနာမည်ပြဆုံး HIV ရောဂါနဲ့ပတ်သက်ပြီးနာမည်ပြဆုံးနိုင်ငံတစ်ခုဖြစ်လာခဲ့ရပါတယ်ဇီကောစီဝိုင်းဆိုင်မှုအုပ်မှာပုဂ္ဂလိကဘဏ်ကြီးတွေအရှူရှူပေါ်ကကုမ္ပဏီကြီးတွေအရှူရှူပေါ်ကလယ်မြေဧရိယာဧကထောင်ထောင်ကြီးပိုင်ဆိုင်တဲ့ကုမ္ပဏီအဖွဲ့အစည်းပုဂ္ဂိုလ်ကြီးတွေပေါ်ကခေတ်သစ်ပရိသတ်တွေမြေရှင်စနစ်ကြီးတမျိုးပေါ်ပေါက်ခဲ့ပါတယ်ယူဇနာကုမ္ပဏီကဧက3000ကျော်စာပေအင်တာနေရှင်နယ်ကဧက4000ကျော်တကုံအင်တာနေရှင်နယ်ကဧက3000ကျော်မြန်မာဘီလီယံဂရုပကဧက3000နီးပါးနဲ့အေရှားဝေါ်ကဧက1000ကျော်လေယာမြေဖော်ထုတ်ခွင့်ရကုမ္ပဏီကြီးတွေဖြစ်လာပါတယ်။နဝတနာဘခေတ်မှာပြည်ပထူးရောက်ကြရတဲ့နိုင်ငံရေးဖွဲ့စည်းနိုင်ငံရေးသမားနိုင်ငံရေးဒုက္ခသည်တွေပေါ်ကပြည်ပရောက်ဒီမိုကရေစီအင်အားစုတွေရဲ့စစ်ဆေးရဆန့်ကျင်ရေးလှုပ်ရှားမှုတွေလည်းပေါ်ခဲ့ပါတယ်။မိခင်တိုင်းပြည်ရဲ့ချွတ်ချုံချမှုကြောင့်ဖိပါရရသူတွေလောအားရောင်းစားရသူတွေမရည်မတွက်နိုင်အောင်များပြားခဲ့သလိုစစ်ပြေးဒုက္ခသည်တွေလည်းမရည်တွက်နိုင်အောင်များခဲ့ပါတယ်ထိုင်းနိုင်ငံမှာ8သိန်းခန့်ဂျပန်နိုင်ငံမှာ2000ခန့်မလေးရှားမှာ3သိန်းခန့်ကိုရီးယားမှာ6000ခန့်နဲ့အိန္ဒိယဩစတြေးလျနဲ့တရုတ်ပြည်ပဲရောက်နေကြတဲ့သူတွေလည်းရှိပါတယ်နာဝတာနာဖာဟာမကြာခဏဂုံယူပြောတတ်တာကဘယ်ဆိုးရလက်ထက်ကမှမစွမ်းဆောင်နိုင်ခဲ့တဲ့လက်နက်ကိုင်ဖွဲ့စည်းကြီး18ခုရှိတဲ့နဲ့19ဖွဲ့နဲ့ငင်းငန်းရရအောင်ဆောင်ရွက်နိုင်ခဲ့ပြီဆိုတာဖြစ်ပါတယ်တကယ်ကတော့အပြစ်ခံရစဲရီပြပြသွားပြီတွေကိုပါအမင်းထက်ရီတက်နေုံပြမကနိုင်ငံရေးရဘာတစ်ခုမှဆွေးနွေးနိုင်ခြင်းမရှိသေးဘဲနဲ့အပြစ်ခံရစဲရီလှုပ်ထားရတဲ့အဆင့်ကိုငင်းငန်းရေးအဖွဲ့တွေလို့ကြွားရင်တစ်ဖက်ကရှေ့နောက်မညီတာကတော့စစ်တပ်ကြီးကိုကြီးထက်ကြီးအောင်ဆက်မပြတ်ချက်ထွင်းတီဆောင်နေခြင်းဖြစ်ပါတယ်အာနာသိန်းကစားက2သိန်းမှရှိတဲ့စစ်တပ်ကြီးဟာ2000ပြည့်ကုန်မှာ4သိန်းခွဲကျော်တက်ကြီးဖြစ်နေပါတယ်73စိဘတ်ဂျက်ငွေအားဘတ်ဂျက်ကြီးတစ်ခုလုံးတိုင်းပြည်လုံးရဲ့အသုံးစိအားလုံးရဲ့ထက်ဝက်နီးပါးလောက်သုံးဖြုံပြင်နေခဲ့ပါတယ်နဝတနာဖဆေဆိုးရကိုလက်နက်ဆွဲကိုင်ဆက်လက်တိုက်ပွဲဆင်နေတဲ့ဒေါ်လိုင်းအဖွဲ့တွေကတော့2000ပြည့်ကုန်မှာ KNU KMPP ABSDF SSA စသည်တို့ပဲဖြစ်ပါတယ်တမိုင်းစင်လာကြီးခဲ့တဲ့ဘကဘကတော့မြေအောင်ပါတီကြီးဖြစ်သွားခဲ့ပြီးဗမာပြည်ကွန်မြူနတီပါတီဗဟိုစည်းရုံးရေးကော်မတီကိုဖွဲ့စည်းပြီးဗမာပြည်နိုင်ငံရေးလှုပ်ရှားမှုတွေတွင်ပါဝင်နေခဲ့ပါတယ်။နဝတနာဖဆေဆိုးရအနေနဲ့ပြည်တွင်းမှာနိုင်ငံရေးရထိတ်တန့်ရင်ဆိုင်နေရပြီးဥတီရန်သူဖြစ်သတ်မှတ်ရင်ဆိုင်နေရတာကတော့
NLD ဖွဲ့ချုပ်ပဲဖြစ်ပါတယ်ဘယ်လိုဖြည့်ရှင်းပြရမယ်မသိနိုင်တော့လောက်ခက်ခဲတွေ့နေရတာကတော့90ပြည့်ရွေးကောက်ပွဲရလဲဖြစ်ပါတယ်တပြည့်လုံးမှာမြို့သားရေးစတဲ့ကြီးပေါ်ပေါက်နေခဲ့ပြီဖြစ်ပါတယ်ပြည်ပကျွေးမိကလည်းဒေါ်လာ3000000ထောက်ထောင်တရာကျော်ရှိသွားပြီဖြစ်ပါတယ်နေ့ကောင်2020ဒီဇင်ဘာ30ရက်နေ့မှာ20ရာစုကြီးကုန်ဆုံးသွားခဲ့ပြီဖြစ်ပါတယ်20ရာစုဗမာပြည်သမိုင်းကိုပြန်
48ခုနှစ်မတိုင်မီအထိဟာနေဆက်သမားတို့လောက်နေထိုင်ခဲ့ရတဲ့သူ့ကျွန်းဘဝကိုလိုနီခေတ်သမိုင်းဖြစ်ပါတယ်အင်္ဂလိပ်နှစ်ချက်လက်သမားအောက်ကြာရောက်ခဲ့ရတာကတော့1885ခုနှစ်ခေတ်ကဖြစ်ပါတယ်သူ့ကျွန်းဘဝဖြစ်တဲ့အတွက်ဗမာတပြည်လုံးအမှောင်ဖုံးခဲ့ရပါတယ်ဗမာပြည်လွတ်လပ်ရေးကြေညာနိုင်ခဲ့တဲ့1948ကနေ2000ပြည့်နှစ်ကုန်အထိ52နှစ်တာအတွင်းမှာ4858ဖဆပလာ10နှစ်10မိုခင်းနဲ့66နှစ်ပါထဆခေ2နှစ်ပေါင်း12နှစ်တာကာလကလွဲရင်နှစ်ပေါင်း40တတိဟာစေအာနာရှင်စနစ်ခေတ်ကြီးပဲဖြစ်ပါတယ်20ရာစုကုန်သွားချိန်ထိလဲစေအာနာရှင်စနစ်ခေတ်ကြီးဟာမဆုံးငင်းနိုင်သေးပဲဆက်လက်တည်ရှိနေခဲ့ပါတယ်ဒီလောက်ရှည်လျားလျားတဲ့စေအာနာရှင်စနစ်ခေတ်ကြီးကိုထပ်ပြီးခွဲကန့်ကြည့်မယ်ဆိုရင်တော့58 60အင်ဇောက်ဆိုရခဲ့2နှစ်62 88မဆလာတပါတီအာနာရှင်စနစ်ခေတ်26နှစ်နဲ့88ခုနှစ်ကနေနောက်ပိုင်းနာဝတနာဖစေဆိုရခဲ့ဆိုပြီးတော့3ပိုင်းတွေ့ရမှာဖြစ်ပါတယ်အင်ဇောက်ဆိုရခဲ့ကစေအာနာရှင်စနစ်ဝစ်ဆုံပြည့်ဇက်တိုက်တဲ့နေတန်းပြိုးတဲ့ခေတ်ဖြစ်ပါတယ်ဒီမိုကရေစီအမှောင်ကျခဲ့ရပါတယ်26နှစ်တာမဆလာခေတ်ကြီးကတော့ဒီမိုကရေစီအမှောင်ကျခဲ့ရရုံမကတပီလုံးအမှောင်ဖုံးရတဲ့ခေတ်ပြည်သူများဒုက္ခပင်လယ်ဝေခဲ့ရတဲ့ခေတ်ဖြစ်ပါတယ်စေအုပ်စုစေအနာရှင်စနစ်ရဲ့ဖောက်ပြန်ဆိုးဝါးရက်စက်မှုတွေအောက်မှာအမိဗမာပြည်ကြီးသရောင်းစားနိုင်ငံစည်းရင်းဝင်ဖြစ်သွားခဲ့ရပါတယ်ဖာစာပါလာစေနေဆံမှုခေတ်ကအာနာယဖာစာပါလာနဝင်များသာခေါင်းပေါင်းစားတထောင်ထောင်နဲ့လွတ်လပ်ရေးရဲ့အရသာခံစားနိုင်ခဲ့ကြပြီးပြည်သူများဘဝအမှောင်တွေကမတက်နိုင်ခဲ့ရသလိုမဆလာခကြီးထဲမှာတော့မှောင်ယုံမကပဲမွဲသက်ထက်မွဲခဲ့ရပါတယ်။နတ်ဆိုင်လွန်လာတဲ့အမှောင်ခကြီးဖြစ်ခဲ့ရပါတယ်။လွတ်လပ်ရေးနဲ့အတူရှေ့စဉ်နောက်ဆင့်ပေါက်ဖွားလာခဲ့ရတဲ့ပြည်တွင်းစစ်ကြီးပုံမူကျေပြန့်နတ်ဆိုင်လာခဲ့တယ်။88ခုနှစ်ကစတဲ့နာဝတနာဖခကြီးကတော့မဆလာတပါတီအာဏာရှင်စနစ်ရဲ့အဆက်ဆက်အာဏာရှင်စနစ်ခကြီးဖြစ်ပြီးအမိဗမာပြည်ကြီးတစ်ခုလုံးမှောင်ယုံမကမဲယုံမကနတ်အာယုံမတက်နိုင်သေးတဲ့ဗမာပြည်ကြီးဖြစ်ခဲ့ရပါတယ်။စေအာနာရှင်စနစ်ဆိုရဲ့ဆိုးဝါးမှု၊ရက်စက်မှု၊ကလိန်ချမှု၊ရုံမာမှု၊ကောက်ကျင်မှုမျိုးစုံကိုအစုံလင်အပြည့်အဝမခံစင်စရာကောင်းလောက်တွေ့ကြရတဲ့ခေတ်ဖြစ်ပါတယ်။ဗမာပြည်ပြည်သူများရဲ့ဆင်းရဲတွေနဲ့ရမှုဟာဘယ်ခေတ်ကနေမှမတူရလောက်ဆိုးဝါးလာပါတယ်။ဗမာပြည်ကြီးဟာမောင်ရကမောင်၊တိုးပြီးမောင်၊အမောင်တကမောင်တွေကြားထဲမှာပဲရင်နာစရာတည်ရှိနေရပါသေးတယ်။နိုင်ငံတကာမှာ globalization ခေတ်လို့ဩကြသတင်းနဲ့နည်းပညာခေတ်ပညာခေတ်မီဒီယာခေတ်ငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးရေးခေတ်ခေတ်ခင်းလို့အမျိုးမျိုးကမွန်တက်ပြောဆိုကြွေးကြော်နေကြချိန်မှာအမိဗမာပြည်ကြီးကတော့စေအာနာရှင်စနစ်ဆိုးရဲ့အမျိုးမျိုးသောဖိနှိပ်ရက်စက်မှုရုံမာမှုတွေအောက်ကနေလွတ်မြောက်နိုင်ခြင်းမရှိသေးပဲခေတ်နောက်ကျတဲ့ဖွံ့ဖြိုးတိုးတက်မှုမရှိတဲ့ဒီမိုကရေစီနဲ့လူ့ခွင့်ရေးတွေဆုံးရှုံးနေရတဲ့အမျိုးသားသွေးစည်းညီညွတ်မှုတွေပြိုကွဲနေရတဲ့စင်ရဲမွဲတေမှုတွေနေကြမှုအထင်သေးခံရမှုမျိုးစုံနဲ့တောကနဲ့ပိဒီဝါတွေကြာတဝဲဝဲလဲလဲဖြစ်နေရစေနိုင်ငံတစ်ခုဖြစ်နေမြဲနေနေရပါသေးတယ်။ရာဇဝတ်ကြော်ကြပြီးဖြစ်တဲ့ပြည်တွင်းစစ်ကြီးရှိမြဲရှိနေပါသေးတယ်။ဆိုးဝါးဖောက်ပြန်လာတဲ့စစ်အာဏာရှင်စနစ်ဆိုးရဲ့ဝဲဩကအတွင်းကမလွတ်ကင်းနိုင်သေးတဲ့ဗမာပြည်သူပြည်သားများဘဝအမှောင်ကျမြင်ကျနေရစေဖြစ်ပါတယ်။နိုင်ငံရေးကြက်တဲ့စီးပွားရေးကြက်တဲ့လူမှုရေးကြက်တဲ့ဗက်ပေါင်းဆောင်ကြက်တဲတွေကနေအမျိုးသားရေးကြက်တဲကြီးစီဆိုက်ရောက်လာခဲ့ရပြီးတိတ်သေးပြင်းထန်နှဆိုင်လွန်လာတဲ့အမှောင်ဓူတွေကြားတဲ့ဗမာပြည်ကြီးတစ်ခုလုံးကြာရောက်နေရစေပဲဖြစ်ပါတယ်မလင်းနိုင်သေးတဲ့ဗမာပြည်ကြီးဟာရင်နာစရာကောင်းလာပါတယ်မလင်းနိုင်သေးတဲ့ဗမာပြည်ကြီးဟာအာယုံတက်ချိန်ကိုတော့စောင့်လင့်နေခဲ့ပြီးဖြစ်ပါတယ်အခုတော့အမှောင်ကြားကဗမာပြည်အမှောင်ကြားကဗမာပြည်ဝင်းတင်ထွန်20ရက်17လ2000
ဟုတ်ကဲ့ပြပါပြီခဗျာခုလိုစလဲဆုံးစိတ်ရှိတီးခံစွာနဲ့နားဆင်ပေးခဲ့ကြတဲ့မိတ်ဆွေအားလုံးကိုကျေးဇူးထူးပြင်တင်ရှိပါရယ်ခဗျာနောက်ထပ်နောက်ထပ်လည်းခုလိုစာအုပ်ကောင်းလေးတွေကိုဆက်လက်ဖော်ပြပေးတော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ KGK YouTube Channel လေးကိုလိုက်ရှယ်ဆပ်စခရိုက်လေးနှိပ်ပေးရဖို့တောင်းဆိုပါရစေခဗျာမိတ်ဆွေအားလုံးကာယတုခစိတ်ဓာတ်တုခနှစ်ပါးနဲ့ပြည့်စုံနိုင်ကြပါစေခဗျာဗမာပြည်ကြီးလည်းအမြန်ဆုံးဆေးရနာရှင်စနစ်အောက်ကလွတ်မြောက်နိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရယ်ခဗျာ